ညတိညတိမဲ့ညကြရင်တန်ပုံးတီးရဲ့ကိစ္စပေါ့နော်ညကြရင်တန်ပုံးပုံမှန်တီးတာဖြစ်နေရင်မီးလေးတွေပြောင်းပြစ်တာအဲ့ဒါတွေကိုပို့လုတ်တင်တယ်လို့ထင်တယ်နော်ဒါပို့လုတ်တင်တယ်လို့ထင်တဲ့အကြောင်းတရားမယ်နော်ပြည်တွင်းပြပါတပြိုင်နဲ့လှုပ်ရှားဖို့အချိန်ကတပတ်ပဲရှိတယ်ပြည်တွင်းပြပါတပြိုင်နဲ့လှုပ်ရှားမယ်အစီအစဉ်ကတပတ်ပဲရှိတယ်အဲ့ဒါလို့ပြောပြမယ်ဘာလဲဆိုတော့မင်းအောင်ရ
တွင်းမဲ့အစီအစဉ်သူ့မှာရှိရယ်။ဆွဲတွင်းမဲ့အစီအစဉ်ကိုကျမတို့နိုင်ငံတကာမှာရောက်နေတဲ့လူတွေရတယ်အဲ့ဒီဆွဲတွင်းမဲ့အစီအစဉ်ကိုအတေလဲလိပ်ဖြတ်နေ။အတေလဲလိပ်ဖြတ်နေ။ဘာဖြစ်လဲလဲဆိုတော့တို့ပြည်ပရဲ့အာကိုဥပမာဆိုရင်မြမစီပွားရေးပန်ပေါ့နော်တို့အစိုးရပန်အဲမြမစီပွားရေးပန်လည်းဟိုဝင်တဲ့စီးစီးဝင်မဲ့အပြင်ပြပအခွန်နေပြပအခွန်နေဆိုလို့ရှိရင်ဥမာပေါ့နော်စင်ကာပူလိုနိုင်ငံမျိုးဆိုလို့ရှိရင်ဥမာနမူနာအနေနဲ့ပြောပြရမယ်ဆို IRS ကိုစောင့်ထားတာ IRS ကိုစောင့်ထားတဲ့အခွန်စောင့်ထားတဲ့ဟာကိုကျမတို့နိုင်ငံကကျမတို့ပြည်သူရွေးချက်တင်မြောက်ထားတဲ့တမရအဖွဲ့အစည်းမဟုတ်သေးတဲ့အတွက်ကြောင့်မလို့ကျမတို့ပြည်သူတွေစီကပတ်စံကိုဒီရက်တမနာစီကိုမရောက်ပေးမရောက်မပေးသေးဘူးပေါ့နော်သူက4လ April 4ရက်4လပိုင်းလောက်ဆိုလို့ရှိရင်သူကအဲ့ဒီအခွန်ကြီးအကုန်လုံးကမြမစီပွားရေးပန်တွေကိုထည့်ရတာနော်အဲ့ကြတော့ပြပမှာရှိရဲ့လူတွေကအဲ့ဒီရက်ပတ်စံနေအကုန်လုံးကိုမြမပြည်တဲ့ကိုဝင်မတော်အောင်အဲ့ဒီပတ်စံနေမြမပြည်တဲ့ဝင်မတော်ပဲနဲ့ CDM လုပ်နေတဲ့ဝင်ထမ်းတွေရဲ့လက်ထဲကို direct ရောက်တဲ့နီးကိုပြည်တွင်းပြပစူးစမ်းနေတယ်ပြည်ရင်းပြပစ조사နေတဲ့အခါကျတော့ तू ကရုံမာတဲ့အကြံဉာဏ်အဲ့ဒါတွေကအကုန်လုံးအင်တာနက်လစ်နေနဲ့ရှိတ်ပြောမှာအကုန်လုံးကဝိန်းလောက်ကြတယ်။ဥမာဆိုအမေရိကန်လည်းပိတ်ဆို့မှုဆိုတာဘာကိုပိတ်ဆို့လဲလူထုနာဝါမဲ့ပိတ်ဆို့မှုမျိုးသူတို့ကမလုပ်ပဲနဲ့ဘာကိုလုပ်တယ်လဲဆိုတခါလဲ CDM လုပ်တဲ့ဆရာမတွေ CDM လုပ်နေတဲ့လူတွေထိရောက်မှုတွေကိုတခါလဲပြောမယ်နော်။နော်။ထိရောက်မှုတွေကိုတခါလဲပြောမယ်နော်။ဘယ်လိုထိရောက်မှုရှိတယ်လဲဆိုလို့ရှိရင်နိုင်ငံတကာကကျမတို့သူတို့ဒီမြန်မာလူမျိုးတွေနိုင်ငံတကာမှာအလုပ်ခွင့်အလုပ်ခွင့်ပေးထားတယ်ဥပမာထိုင်းလန်တို့စင်ကာပူတို့ဂျပန်တို့ကိုရီးယားတို့အားထားလိုက်အားချနိုင်ငံပေါ့နော်အမေရိကန် USA ရတော့ဒါသူတို့ကအခုမှပွင့်လာမေးစုလက်ထက်မှာပွင့်လာဆိုတော့ဒါတွေတိတ်မထားနဲ့နီးတဲ့နိုင်ငံတွေအကုန်လုံးကမိမိအဲ့ပြပရောက်နေတဲ့လူတွေစ조사မှာမိမိတင်မြောက်ထားတဲ့တမနာမဟုတ်တဲ့အတွက်ကြောင့်မို့ဒီအခွန်ငွေတွေကိုတကယ်တမနာရောက်လာတဲ့အချိန်မှာတရားဝင်မှာလဲဒီတမနာကတို့တွေတမတာတရားဝင်နေတဲ့ဖြစ်တဲ့အတွက်ကြောင့်မလို့တို့တင်လာတဲ့လူကတမရဲမဝင်နေတဲ့အတွက်ကြောင့်မလို့တို့ထုတ်ပြန်တဲ့အမိတ်တွေလည်းစောက်ကျူးစိတ်เสียအကြောင်းမရှိဘူး။အဲဒါမဲ့အဲ့ဒီအတွက်ကြောင့်မလို့လိမ့်တွေအများကြီးဖြတ်ခံနေရပြီဟုတ်တယ်ဖြတ်မှာတို့ဖြတ်လိုက်မယ်တစ်ခုချင်းတစ်ခုချင်းဖြတ်လိုက်မယ်မဖြတ်ခင်မှာအကုန်လုံးလောက်ထားမှာအကြောင်းရ။ CDM ပြနေတဲ့လူတွေကျမတို့ပြပရောက်နေတဲ့လူတွေကလည်းအဲ့ဒီ CDM ပြနေတဲ့ဝင်ထမ်းတွေလက်ထဲကိုထောက်ပံ့ကြရဖို့အတွက်ဘလို့နီးနဲ့ရောက်မလဲဆိုတဲ့ဟာကိုအဖက်ဖက်ကနေမီတင်လုပ်တဲ့နောက်ပြီးတော့မှဒီရဲ့နိုင်ငံခြားဘက်ကဝင်လာတဲ့အခွန်ငွေတွေအကုန်လုံးကိုသူတို့ရဲ့ထဲကိုမဝင်သွားသေးအောင်ဒီလေးလာပိုင်းမှာမဝင်သွားသေးအောင်ဘလို့တားရမလဲဆိုရဲတောက်ခံရဲနောက်ပြီးတော့မှအဓိကကသူတို့ရဲ့နိုင်ငံတကာမှာလှုပ်ထားတဲ့သူတို့ကုမ္ပဏီအကုန်လုံးကိုရှယ်ယာခံလိုက်ပြီးတော့မှသူတို့ကုမ္ပဏီသူတို့စီးပွားရေးသူတို့တာသမီသူတို့မြီးမြင့်စီးပွားရေးတွေအကုန်လုံးဘလော့လုပ်တာနော်အဲ့ကောင်တွေတားမြစ်ပြတာအဲ့တားမြစ်လို့ရှိရင်သူတို့ရဲ့ဝင်ငွေတွေကအကုန်လုံးကရက်သွားလိုက်မယ်ရက်သွားလိုက်ပြီးလို့ရှိရင်ဒါနံပါတ်1အကြီးဆုံးပေါ့နော်ရက်သွားပြီးလို့ရှိရင်တို့စီမှာအဲ့ဒီတို့တက်နေတဲ့ဝင်ထမ်းတွေကိုသွားပြီးရမချာနဲ့အဲ့ဒီတောင်းပန်ကြော်ထဲအောင်တောင်းပန်တဲ့လိုမျိုးတောင်းပန်တာကောင်းတယ်တို့တက်နေတဲ့လူတွေကိုလည်းကျမဒီကနေတင်ပေးလိုက်မယ် CDN လှုပ်ရှားမှုမှာဝင်ပါတဲ့လူနဲ့ဝင်မပါတဲ့လူဘယ်လိုတက်ရောက်မှုမျိုးရသွားမလဲဆိုတာတခါတည်းပြောပြလိုက်မယ် CDN ဝင်ပါတဲ့လူက CDN ဝင်မပါတဲ့လူကနောက်ကျလို့ရှိရင်တို့ဘလောက်အားကိုးနိုင်မှာလဲတရုတ်ကဘလောက်ထောက်ပံ့နိုင်မှာလဲနောက်ဆုံးတရုတ်က Cyber Law ကိုထောက်ပံ့မယ်ဟုတ်လား Cyber Law ကို Cyber Law နဲ့ဒီ Internet ကိုဖျက်မယ်မြန်မာလူထုကလည်းနှီးမျိုးစုံနဲ့အခုခက်ခဲလူငယ်တွေရဲ့အုံနောက်ကိုလုံးဝကိုမချော့တွက်နဲ့ကုကေလူငယ်တွေရဲ့အုံနောက်ကိုတစ်စက်ကလေးရှော့တွက်တာနဲ့တစ်စက်ကလေးနာရောမယ်ဆိုတဲ့ဟာကိုပြောပြမယ်။နောက်နေလို့ CD Cyber Law ဖြတ်တာနဲ့တရုတ်နဲ့လုပ်နေတဲ့စီးပွားရေးအကုံလုံးကိုဝင်ထုပစ်ဖို့နော်ဝင်ထုပစ်ဖို့နင်တို့အစင်တစ်ပြင်လာပြီလား။အဝင်မခံဘူးနင်တို့ရဲ့ Cyber Law ကိုမြန်မာပြည်ထဲကအဝင်မခံဘူးနံပါတ်1။အဲ့ဒီအတွက်ကိုဘလို့လုပ်မလဲဆိုတာအကုံလုံးကစီစဉ်ထားပြီလား။တို့ Internet ထဲကလောကသားလူကဒီဟာဝင်လာခဲ့လို့ရှိရင်အကုံလုံးကိုပိတ်လို့ရှိရင်အကုံလုံးမျက်စိကိုလမ်းပိတ်ပြတာဟိုတို့ရဲ့အတွင်းရေးကိုပြောလို့မရအောင်အပြင်ကိုထွက်လို့မရအောင်ဆိုတဲ့ပုံစံမျိုးပိတ်ပြတဲ့ပုံစံမျိုးအဲ့ဒီပုံစံမျိုးတရုတ်ကပဲတုံးတာတရုတ်ကပဲတုံးတော့ဒီဟာတရုတ်က supporting လုပ်နေတယ်ဆိုတဲ့ဟာလုံးဝတင်ကြားတယ်နံပါတ်1เนาะဒါကြောင့်မို့ကိုရီးယားမှာရှိရဲ့ဆီယာမရှန်ရှန်ကသူတင်ပြတာသူပြောပြတာက तू ကအပြင်နေကိုမြင်အောင်လို့သူတင်ပြတဲ့အခါမှာ
စေးလင်ရင်အကူညီလာတဲ့စေးကူရမယ်လင်ရင်ဒါတော့အရေးကြီးနေတဲ့အချိန်မှာကာကွယ်စေးကူရဲ့လင်ရင်ကြတော့အစင်းမခံဘူးသူတို့တယောက်လင်ရင်အစင်းခံတယ်ဒီလက်နက်တွေပါဆိုတဲ့အခါခိုးထွက်နေတဲ့ဟာတွေအကုန်လုံးဓာတ်ပုံနဲ့အင်တာနက်လောကထဲကိုပြန့်နှံ့လာတယ်သူတို့စင်တေကိုစိုက်တရင်နဲ့ဖုံးတယ်ဖုံးတော့ဘလို့မှမဖြစ်ဘူးဒါပေမဲ့သူတို့ကလည်းသူတို့အကွက်နဲ့သူတို့ပိန်ပြီးဆိုပြီးတော့မှသူတို့ကDC cyber law လာလို့ရှိရင်ပြည်သူလူထုကိုထိန်ချုပ်မယ်ပြည်သူလူထုကလည်းညှိနှွားမယ်ဆန္ဒပြတာကြီးလည်းညှိမယ်ပြည်ပကလူတွေကလည်းပြည်တွင်းနဲ့ဖြတ်လိုက်တဲ့ခါကြလို့ရှိရင်ပြည်ပရဲ့လှုပ်ရှားမှုကလည်းမထိရောက်တော့ဘူးတို့ရောအဲ့ရဲ့အကွင့်ကိုတို့ဖမ်းလာအဲ့ဒီ cyber မဝင်လာခင်မှာတို့ရဲ့ဟာတွေအကုန်လုံးဟိုကအပြုတ်ဖြုတ်ပါကျမတို့ဒီဆန္ဒပြနေတဲ့ကလေးတွေတောင်မှကျမတို့ကဒီလိုပြပါဒီလိုဖြစ်ပါတယ်ဆိုတဲ့ဟာတော့တို့လှုပ်သွားတဲ့ view ဟာတွေကလိမ့်လို့မမီတဲ့ view ဟာတွေနဲ့တို့လှုပ်သွားတယ်အဲ့ကြတော့ပြည်ပမှာရောက်နေတဲ့ပညာရှင်နဲ့ပြည်တွင်းမှာရောက်နေတဲ့ပညာရှင်တွေအကုန်လုံးကတပလိတ်ထဲပူပေါင်းပြီးတော့မှဒီအမေရိကန်ဟဲ့ကိုဘလို့ဝင်သွားမလဲသူတို့ရဲ့ဒီကျမတို့အမေရိကန်ကိုအားကိုးတာမဟုတ်ဘူးနော်ဘာလို့ဆိုလို့ရှိရင် UN ရဲ့ခုံရုံးပေါ်မှာဒီစစ်တပ်ရဲ့လက်နက်မဲ့ပြည်သူကိုမတရားအာဏာချိန်ထုတ်မှုနဲ့နော်မတရားယူတဲ့ဟာတွေကိုပေါ်လွင်အောင်ကျမတို့တကွက်ရှင်တကွက်ရှင်ရှာပြကြတာပြည်ပလူတွေကလည်းစ조사ပြီးတော့မှနော်အဲ့ကြတော့ဒီနေ့ကျမတို့ကကျမတို့ဆိုလို့ရှိရင်ဘာကိုလှုပ်ချားတယ်လဲဆိုတော့ဒီငါတို့နိုင်ငံငါတို့စောင်းလာတဲ့အခွန်ကိုငါတို့နိုင်ငံရဲ့တမတာမတိငိမ့်နေတဲ့အတွက်ဒီရဲ့အခွန်တွေကိုမပေးသေးပါနဲ့ဦးဆိုတဲ့ဟာကိုလိတ်ဘလောက်လို့ရတယ်ဒါနံပါတ်1နံပါတ်2ကသူတို့တာသမီတွေရဲ့စီးပွားရေးကိုဘလောက်လိတ်လို့ရတယ်ဒီစီးပွားရေးတွေကိုနော်နံပါတ်1နံပါတ်3ကြတော့သူတို့ရဲ့ပြပရဲ့ဖြစ်နေတဲ့သူတို့တကယ်ကိုသူတို့အင်အားကြီးနိုင်ငံကိုလှန်လိုက်ပြီးတော့မှတရုတ်အားကိုင်ဖြစ်မယ်ဆိုတဲ့အသွေးအမြင်တွေကသူတို့စီမှာရှိတယ်ပြပအေအာဂျီနိုင်ငံတွေကိုဘလို့ပြန်ဆက်တွယ်မလဲဘလို့နီးနဲ့ပြန်ဆက်တွယ်မလဲဆိုတော့လူငယ်တွေရဲ့အင်အားကိုသူမမြင်ဘူးเนาะလူငယ်တွေရဲ့အင်အားကိုသူမမြင်ဘူးကြီးမရဘူးတဲ့ကြီးမရတာတော့မတက်ရောက်နဲ့တရားနည်းနည်းပြန်ပြောမှာ share ကြည့်ကြပါတော့ဒါသူတို့ကနောက်ကျရင်ဒီကဖြတ်လို့ရှိရင်လေမြန်မာလူငယ်တွေကအစွန့်ပြီးတော့မှလောက်သွားစွန့်ပြီးတော့မှလောက်သွားဒါပေမဲ့ CDM လောက်တဲ့ဆီယာမတွေကိုပြောပြချင်တာနော်နိုင်ငံကြီးနိုင်ငံကြီးတွေကပြည်သူလူထုကိုဒီတို့တွေကဒီပြပရောက်နေတဲ့လူတွေကအီသီယိုးပီးယားထက်တောင်နိုင်ကြနေတဲ့ငါတို့နိုင်ငံကိုကယ်ပါလို့ပြောထားတဲ့အတွက်ကြောင့်လို့သူတို့ကဒီနေပြည်သူတွေကြတော့မထိခိုက်ပဲသူတို့ပဲထိခိုက်မဲ့စီးပွားရေးတွေဥအောင်အကုန်ဘလောက်ချလိုက်တာအဲ့လိုပဲပြည်နိုင်ငံတကာမှာထိုင်းနိုင်ငံမှာရောက်နေတဲ့ပညာရှင်တွေစင်ကာပူမှာရောက်နေတဲ့ပညာရှင်တွေဂျပန်မှာရောက်နေတဲ့ပညာရှင်တွေကလည်းအခုနေနိုင်ငံနဲ့သူတို့နိုင်ငံတည်းသူတို့လက်ထဲအခုလက်ရှိကသူတို့ကိန်းထားတဲ့လက်ထဲဝင်မသွားအောင်ဟုတ်လားသူတို့ရအဲ့ကြောင့်မို့သူတို့အတင်းကြီးဒီCDN လောက်တဲ့ဝင်ထမ်းတွေပြန်လာပါပြန်လာပါသူတို့အတင်းခေါ်တာဆိုတော့အခါကျတော့ CDN ဝင်ထမ်းတွေကအနေနဲ့တစ်ချက်စဉ်းစားမှာ CDN ဝင်ထမ်းတွေကပြပကအားမရှိဘဲနဲ့ CDN ဝင်ထမ်းတွေလည်းပန်နာငွေမရှိဘဲနဲ့ဘာမှလုပ်လို့မရဘူးဆိုတာတရုတ်ကိုတတက်လုံးအားကိုးလို့မရဘူးဆိုတာဆွဆွမြဲမြဲမှတ်ထားတရုတ်ကိုတတက်လုံးအားကိုးရင်တရုတ်ကပို့တဲ့မွဲချောင်းနေတဲ့အစားစာပဲစားရမယ်ဆိုတာပဲမှတ်ထားနော်အဲ့ဒီမှာဆန္ဒပြတဲ့လူတွေကိုလည်းပြောပြမယ်ကျမတို့အာဆီယံနိုင်ငံမှာဘယ်နိုင်ငံတွေကတက်ရောက်မှုရှိတယ်ဆိုတဲ့ဟာကိုပြန်လေ့လာပြီးတော့မှအဲ့ဒီနိုင်ငံတွေရှေ့မှာတက်ရောက်မှုရှိတဲ့နိုင်ငံတွေရှေ့မှာကျမတို့ဖက်ပါဖို့ဆန္ဒပြရမယ်ဒါနံပါတ်1တော့ကျမတို့အတွက်ဆန္ဒဖော်ထုတ်ပြမယ်အရရှာတန်ယုံရှိဆိုလဲရရှာလို့ရေးနိုင်ရမယ်တရုတ်တန်ယုံရှိဆိုလဲတရုတ်လို့ရေးနိုင်ရမယ်ဒီထဲမှာတရုတ်လူငယ်အင်အားစုတရုတ်ဆန္ဒပြနေတဲ့လူငယ်အင်အားစုတွေကတရုတ်လို့ကျမမပြောရှင်ပါဘူးကျမတို့မြန်မာလူမျိုးဖြစ်နေတဲ့တရုတ်တွေကလည်းဒါအထက်ရောက်ဆုံးကူညီရမယ့်ဟာကဘာလဲဆို cyber law ကိုအားမပေးတဲ့အကြောင်းလောကထိထိရောက်ဆန္ဒပြရမယ် cyber law ကိုလောက်ဖို့ဒီအင်တာနက်ကိုဖျက်ချလိုက်တဲ့နေ့ကလုံးဝဒီဒီရောင်စုံသူတို့ပြောတဲ့ရောင်စုံတပုံပေါ့နော်ဒါတယင်းနာကျမတို့တုံးတာတော့တယင်းနာတဲ့နဲ့ခင်ဖွဲ့တယ်ညီရမယ်ပါညီရမယ်ဆိုတယုတ်နဲ့လှုပ်ထားတဲ့စီးပွားရေးမှန်တယ်များအကုန်လုံးဖြောက်ရမယ်ဒါနံပါတ်1တယုတ်နဲ့လှုပ်ထားတဲ့ဒါအစုံကုန်ပြောတာအစုံကုန်ပြောတာတယုတ်နဲ့လှုပ်ထားတဲ့စီးပွားရေးတခုလောလောဆယ်မှာသူတို့မှတေးမခံနိုင်တာပြည်သူလူထုရဲ့ဆန္ဒကလုံးဝအကုန်လုံး group flight ကတည်းကပြည်သူလူထုကတယောက်ပါတော့ရင်အဲ့တယောက်နောက်ကိုလိုက်တယ်နှစ်ယောက်ပါဝင်ကျမတို့အစိုးရလေးကပြောတယ်ဒီဟာလှုပ်ရင်စွန့်စားမှုရှိရမယ်စွန့်စားမှုမရှိနဲ့ဒီဟာမရဘူးအရာအားလုံးကကောင်းမွန်တဲ့အရာတခုကိုလန်ပစ်ဖို့ဆိုတာအစိုးရလန်ပစ်ဖို့ဆိုတာကျမတို့စီမှာဆုံးရှုံးမှုမရှိနဲ့လွယ်လွယ်ကူကူလန်လို့ရမှာမဟုတ်ဘာလို့ဆိုသူဒီလန်ကိုရွေးလိုက်တာတရက်နေ့ကလေးကသူလှုပ်လို့တတိရှိရှိလှုပ်ရဲသွားတဲ့ဆိုကလေးကအနောက်မှာသူ့ကိုကြိုးဆွဲနေတဲ့လူရှိတယ်ဆိုတာသူ့ထောက်ပံ့ပေးတဲ့လူရှိတယ်ဆိုတာလုံးဝသိတာနေတယ်ဒါဘသူကထောက်ပံ့နေတယ်ဆိုတဲ့ဟာကိုလည်းကဘာရအမနေဘူးတရုတ်ကအဓိကဆိုတာသူတို့ကတိပြီးသားတရုတ်ကအဓိကကာနေရတဲ့အကြောင်းရတယ်တရုတ်ကမြန်မာပြည်ကိုဂုံးဆုပ်တာဆုပ်လို့ကမဝနိုင်ဘူးလေဟုတ်လားဖင်ပြောင်တဲ့အထိဆုပ်တာလေသူတို့ကလည်း
ဟုတ်လားအဲ့ဒီကြတော့စုပ်လို့မဝနိုင်တဲ့ခါကြတော့ပြပမှရှိတဲ့လူတွေကလည်းတို့နိုင်ငံအခွန်တွေဝင်သွားတဲ့ဟာတွေကိုရနိုင်တယ်လို့လိုက်ဘလောက်မယ်တို့ရဲ့စီးပွားရေးတွေကိုရနိုင်တယ်လို့တည်င်းပေးမယ်ပြပကလုံနိုင်တဲ့အရာအားလုံးကိုအကုန်လုံးဝင်လောက်ကြမယ်အဓိကနဲ့အဲ့ဒါနံပါတ်၁ပါတော့တို့ထောက်တိုင်ပြည်သူအင်အားတော့ပြောစရာမလိုညီမျိုးစုံနဲ့ပြတာနစ်နာခံပြီးပြတယ်လားဖမ်းနိုင်လည်းရှိရလားဆွဲတာလည်းရှိရခုနတော့ကကျမတို့ရှမ်းပြည်ဘက်မှာလာဆွဲတဲ့ဟာဆိုတာကတို့ကအပေါ်မှာတိုက်ပွဲကြီးဖြစ်နေတဲ့အခါကျတော့လက်လက်ကိန်းတွေကလည်းအထက်ထက်ကိုလုံကလာလို့အစ်မပြေတဲ့အချိန်မှာတို့ကဘာလို့လို့ညာလို့ဝင်ဆွဲတယ်ထားလိုက်တို့ကအဆွဲမှာပဲဒါအဲ့ဒီလိုမျိုးဆွဲပြီးတော့မှတို့ဒါလုံနေကြကျမအစိုးရကြီးလည်းကျမတို့ရှစ်လေးလုံးတော့ဘာဖြစ်သွားလဲဆိုတာပြောပြနေကြလေဒီအထဲမှာတည်းကဘာတွေဖြစ်လာမယ်ဆိုတာမြင်ထားပြီးသားဘာလို့ဆိုလို့ရှိရင်တို့ကဒါတွေဒီလိုလုပ်မယ်ဆိုတာလည်းတွက်ထားပြီးသားလူထုအင်အားတို့ရဲ့ထောက်တိုင်ကဘလို့ပဲဖြစ်ဖြစ်လူထုအင်အားလူထုအင်အားနဲ့တို့ထောက်တိုင်တည်းတည်းကပြုံးနေပြီပြီးကပီပါပီပါကအခုံငွေတွေနဲ့တို့ရဲ့ပိတ်ဆို့မှုတွေကိုလုံးဝအကြီးကျယ်အကောင်းစားတွေကိုတို့ပိတ်မယ်တကယ့်ပြည်သူလူထုဒီ CDM ပြနေတဲ့ဝင်ထမ်းတွေဆရာမတွေရဲ့လက်ထဲဒါရိုက်ပတ်စံဘလို့နီးနဲ့ရောက်မလဲဆိုတဲ့ဟာကိုကျမတို့အတွင်းနဲ့အပြင်နဲ့လောက group နဲ့စဉ်းစားပြီးတော့မှအဲ့ဒီငွေတွေရောက်အောင်လုပ်ကြမယ်။ဥပမာကျမဆိုရင်ဒီဘက်မှာစင်ကာပူတထောင်ဝင်တော့900အဲ့အတွက်သွားဖို့လောကစီစဉ်ထားပြီးရဲ့။အဲ့ဒီလိုမျိုးစိုက်တာစိတ်အားထက်တယ်ဆိုတာဝင်လောက်ကြမယ်ဆိုလို့ရှိရင်မြန်မြန်ကြီးဒီရဟာကြီးပြီးသွားလိုက်မယ်။ no မဆိုရင်တို့တလလောက်ပဲဒီတလလောက်စာတို့ကအနည်းဆုံးတို့စီမှာရှိရဲ့ budget ကလည်းတို့စီမှာရှိရဲ့ budget ကိုလောက short မတွက်နဲ့တို့စီမှာရှိရဲ့ budget ကလည်းအနည်းဆုံး4လောက်လောက်ထိန်းထားနိုင်တယ်။ဒါကြောင့်မို့တို့ကအဆင့်1အဆင့်2အဆင့်3ဆိုပြီးတို့ကလည်း procedure နဲ့စစ်တပ်ဆိုတာ short တော့မရဘူး။တို့ကဒီရဟာဒီစစ်ကဒီ view ဟာရှိရဲ့တို့ကတို့ view ဟာ ਨੇ ဒီဟာတို့ဆွဲထားတယ်။ကိုရီးယားပညာရှင်တွေကလည်းပညာနဲ့ပြန်တော့ရတယ်ဉာဏ်နဲ့ပြန်တော့ရတယ်ညာနဲ့ပြန်တော့ရတယ်ပညာနဲ့ပြန်တော့ရတဲ့ခါကြလို့ရှိရင်ကိုရီးယား view ဟာလည်းဒါပြီးသူတို့ဒါလာနိုင်တယ်ဒါပြီးဒါတော့ရမယ်ဒါပြီးဒါတော့ရမယ်ဆိုတာအပေါ်ကလူပြည်တွင်းပြည်ပါလူတွေအကုန်လုံး wave မလောက်တော့ဘူးเนาะပြည်တွင်းပြည်ပါလူတွေအကုန်လုံးအချိန်ဆက်မိနေရမယ်เนาะအချိန်ဆက်မိနေရမယ်ဒါကတော့ကျွန်မပြောချင်တာ CDM လောက်တဲ့ဆရာမတွေကနေစဝင်ထမ်းတွေအားလုံးအလန်းခောက်ပေးတာ CDM လောက်တဲ့အကျိုးကျေးဇူးနဲ့ CDM လောက်တဲ့အာဆိုဂျိုကဘာကြောင့်လဲဆိုတော့မလောက်ရဲလောက်ရဲဖြစ်နေရဆရာမတွေကိုတခါတည်းပြောပြမယ်မလောက်လေလောက်ရဲဖြစ်တဲ့ဝင်ထမ်းတွေကိုတခါတည်းပြောပါမယ်ပြောပြမယ်နော်အဲ့ဒီရဲဟာဒီအကုန်လုံးအကွက်တိကွက်တိကွက်တိခွင်စသွားဖို့အတွက်လုံးဝစူးစမ်းမှာဘာဖြစ်လို့လဲဆိုတဲ့အခါကျတော့သူတို့ရဲ့အဆုံးကုန် yes ရုံမှာစပက်ဆက်မှုတွေလုံးဝဖြစ်သွားအဲ့ဒါမြပီသူလူထုလုံနိုင်တဲ့အားနဲ့ CDM လုံနိုင်တဲ့ဝင်ထမ်းနေဆရာဆယ်မတွေရဲ့အားအဲ့အားထောက်တိမ်တစ်ခုဖြိုဖို့ထောက်တိမ်တစ်ခုပီသူရဲ့အားကဖြိုဖို့ထောက်တိမ်တစ်ခုပီပကအားကအဲ့ဒီထဲမှာတောက်ခံလာတဲ့လူတွေရဲ့စာဝင်းနေရင်းနဲ့ဝင်ထမ်းတွေရဲ့ဇယိတ်ကိုလုံးဝ supporting လုပ်နိုင်ရမယ်ဆိုတဲ့အားမျိုး group like ဖြစ်နေရမယ်အဲ့ဒီလိုလုံနေတဲ့အချိန်မှာနိုင်ငံရှစ်စိတ်အမျိုးရှစ်စိတ်နဲ့ဝိန်းလုပ်ပေးကြပါကိုစားဖို့ကိုစူးစားဖို့ခိုးဖို့ဝက်ဖို့လုံးဝမစင်စားပဲနဲ့နိုင်ငံအတွက်တစက်မမတ်တဲ့အိတ်ထဲကိုဝင်သွားဖို့ဝိန်းလုပ်ပေးကြပါဒါကဒီဝင်ထမ်းတွေရဲ့လက်ထဲကိုငွေအလုံးလိုက်အရင်စားစေအလုံးလိုက်အရင်ဝင်သွားဖို့နံပါတ်1သူတို့ရဲ့စီးပွားရေးကို block ချလိုက်မှာနံပါတ်2သူတို့ block ချလိုက်ရင်ကိုတွေဝင်ထမ်းတွေကငတ်လို့ရှိရင်သူတို့ထဲပြန်ဝင်သွားလိုက်မယ်အဲ့ဒီအတွက်အဲ့ဒီကောင်လေးအကုန်လုံးကိုစီစဉ်တကြအကုန်လုံးကအစီစဉ်တကြတေချာစုစီပြီးဆွဲပြီးတော့မှတေချာလှုပ်ဖို့လိုအပ်တယ်ဆိုတော့ဟာတွေလည်းကျွန်မတခါတည်းဒီနေရာနေပြောမယ်ဒါနံပါတ်ထောက်တိမ်တစ်ခုနောက်ခါကျတော့ cyber law ကိုမတော်မဆသူတို့မတော်မဆဝင်လာခဲ့ရင်ဘာဖြစ်လဲဆိုရင်သူတို့ကကဘာရုပ်ကျွန်မတို့ကရှပြတယ်မနေ့ကတရုတ်မနေ့တော့စေးလေရင်တော့မလာရတဲ့ငါတို့နိုင်ငံကိုဘာလို့တရုတ်လေရင်လာတာလဲအန်ပေါင်းလာပေးတာသူတို့အန်ပေါင်းလာပေးတဲ့ပင်လေစာဒါလားဆိုတဲ့ဟာအထက်ကကိုယ့်ရဲ့ဓာတ်ပုံနဲ့ကိုယ့်ရဲ့လူတွေကဓာတ်ပုံနဲ့အကုန်လုံးထုတ်လာနိုင်တယ်နောက်ဆုံးကုန်ပြောလိုက်မယ်သူတို့ဆန္ဒပြတဲ့လူတွေကိုသူတို့ရဲ့ဒီဆန္ဒထုတ်ပေါ်တဲ့လူတွေကိုသူတို့ရဲ့ဒီဟိုဟာပေါ့နော်သူတို့ရဲ့အာသူတို့ရဲ့ပြစ်မိတ်ရဲ့ကြင်ထားတဲ့တနက်တွေမှာအစနော်မန်နွားတဲ့တနက်ချီစံတွေမှာအစအမျိုးအစားနဲ့ဆွဲပြီးတော့မှတင်နေတဲ့အရှိန်တွေမျိုးတည်င်းနေကျမတို့ရတယ်အဲ့ဒီတည်င်းတွေကိုသူတို့ကဖြတ်ချခြင်းလေအဲ့ဒီတည်င်းတွေနဲ့ဆိုသူတို့လဲကြမယ်ဆိုတာသူတို့သိပြီးသားအဲ့ဒီဓာတ်တွေနဲ့တီပနဲ့ဒီဆိုင်ဆက်တဲ့ဟာတွေအရန်ကောင်းနေပြီးတော့မှလူငယ်တွေရဲ့အထဲထဲမှာရှိရဲ့လူငယ်တွေရဲ့ညံကအရင်ရဲ့ညံနေနဲ့မတူပဲနဲ့အရန်ကြီးကိုတက်ကြွပြီးတော့မှအရန်ကြီးဝုန်းတဲ့ခါကျတော့ဘာဖြစ်တယ်လဲဆိုသူတို့ရဲ့ဟာရိတ်နေနေဖြစ်လာတဲ့ခါကျမှသူတို့ကဘာဖြစ်လာလဲဆိုတဲ့ခါကျတော့နောက်ဆုံးညစ်ပတ်တဲ့အကျံအညံညစ်ဆိုးညံဆိုးစိုက်ဘာလို့ဆိုတာကိုသူကထုံတယ်အဲ့ဒါကိုအထုံမခံရင်ကျမတို့ကလုံးဝနိုင်တယ်နော်အဲ့ကောင်ကိုအထုံမခံရင်ကျမတို့လုံးဝနိုင်တယ်ကျမတို့လုံးဝနိုင်တဲ့အတွက်ကြောင့်မို့အဲ့ကောင်ကိုထုတ်ခံလို့မဖြစ်ဘူးဒီအတွက်ကြောင့်မို့ပြည်တွင်းပြည်ပမှာရှိရတဲ့တင်းရင်သားလက်နက်ကိအဖွဲ့အစည်းအားလုံးကသူတို့ cyber law ဝင်လာရင်ကျမတို့
ဒီတရင်သာလူတွေနဲ့လည်းလုံးဝအဆက်တွေလုံးဝဖြတ်ရမှာဖြစ်တဲ့အတွက်ကြောင့်မို့ဒီဟာဝင်လာရင်ဝင်လာတဲ့ဟာထုဖို့လုံးဝပြင်ဆင်ထားကြပါဒါစတန်ပိုင်းသူတို့ကသူတို့ရဲ့ viewer 1နှစ်သုံးသွားတယ်ကိုရီးယား1သူတို့ရဲ့ first time သူတို့ရဲ့ viewer 1ကသူတို့ business အကုန်လုံးကို block မယ်ပြည်သူလက်ထက်ကို direct ပတ်ဆက်ရအောင်လုပ်မယ်ကျမတို့အခွန်မှာစသူတို့လက်ထက်ကိုအဝေးမခံဘူးပြည်သူလက်ထက်ကိုဘယ်လိုနည်းနဲ့ဝင်သွားမလဲဆိုတာကိုစူးစမ်းမယ်ဒီပါကလူကနော်ပြပါကလူကပြည်တွေကလူကသူတို့ရဲ့စံနာကိုဒီနီးနဲ့လှုပ်လို့ရှင်ဖန်သွားရုံလောက်နေဆိုလို့ရှင်ခဏထားအောင်သူတို့ပြန်လိုက်ခေါ်မယ်ပြန်စုခေါ်မယ်ဒါအခုပြည်တွေကလှုပ်နေတဲ့ဟာတွေကသူတို့ group နဲ့သူတို့ကောင်းနေတယ်ဝင်သွားတဲ့လူတွေသူတို့လိုက်ခေါ်မယ်လူစုမယ်ညကြရင်တန်ပုံးအချိန်ပိုတီးမယ်ဟုတ်လားဒါကိုသူတို့ရက်သွားမယ်လို့သူတို့ရဲ့အတွေးတိမ်တိမ်ကိုကိုရီးယားလူထုကမရက်ဘူးဆိုတာကိုလုံးဝပြရမယ်ညတန်းပေးပြီးကြွေးကြော်နေရမယ်နော်သူတို့အချိန်တန်ရင်လူထုက3လပိန်းလောက်ဆိုရင်ရက်သွားမယ်ဆိုတဲ့ဟာသူတို့တက်ထဲမှာလုံးဝအဲ့ဒီကောင်စီမံရရှိပြီးတာအဲ့ဒီကဘလောက်ပင်ဒီလိုတနေ့ကောင်ထမင်းမစားဟင်းမစားဘလောက်ပြနိုင်မှာလဲဘလောက်လုံနိုင်မှာလဲဟုတ်လားဘလောက်ထိသူတို့ဘယ်နှစ်ရက်လဲဘယ်နှစ်လလဲဆိုတဲ့စိန်ခေါ်မှုကိုသူတို့ကစတယ်အဲ့ဒီစိန်ခေါ်မှုကိုအချိန်မချိန်မဖြစ်ချင်လို့ပြပလူတွေကလည်းဘယ်ခွင်ကဘလို့မိသွားပြီဘယ်ကိုတင်မယ်ဘယ်ခွင်ကဘလို့မိသွားပြီဘယ်လိုတင်မယ် UN ကိုဘလို့တင်မယ်ဘာလို့ဆိုဒီရဲ့အာဆလုံးမတရားတာကိုဒီတရုတ်နဲ့ရုရှားအကြာကြီးမတောင့်ခံနိုင်ဘူး။ဘာဖြစ်လို့လဲအကြာကြီးမတောင့်ခံနိုင်လဲလဲဆိုလို့ရှိရင်ကြံတဲ့ဟာတွေကတခြားနိုင်ငံတွေကအကုန်လုံးကအခုမနေ့ကအမေရိကန်တမတာမင်းခွန်းနဲ့မှာဆိုလို့ရှိရင်အကုန်လုံးကသဘောတူပြီးသွားပြီ။ဒါချစ်ချင်းလို့ဆိုတဲ့အမေတွေပါသူတို့ first time လို့ပါလို့သူတို့ပြောမယ် second time နားမထောင် second time ပြောမယ် tap တိုင်ကြရင်သူတို့ UN ဝင်မယ်ဒါထုံးစံမယ်။ဒီဟာဝင်လာဖို့အတွက်လည်းကျမတို့ကလိုအပ်တယ်။ဘာဖြစ်လို့လဲဆိုတော့သူတို့ကလွယ်လွယ်ကူကူနဲ့ရော့ငါနဲ့အကိုသူ့နေရာမှာကိုဆိုလဲအချက်ခွဲခံပြီးရော့ဒါဆိုတာပေးတော့မှာမဟုတ်ဘူး။ဥမာတနက်ပြစ်လိုက်တဲ့အကောင်ရဲ့ Facebook ပေါ်တက်လာတဲ့အဟာတွေကိုပဲကြည့်လိုက်။နော်။ तू ကပြည်ပြင်းနေတယ်ငါတို့အနောက်မှာ viewer ရှိပြီးသားဆိုတဲ့မျက်နှာသူ့စီမှာပေါ်တယ်။အဲ့ဒါကြောင့် short မတွက်နဲ့ဆိုတာကိုတက်အလန်းလန်းပေးတာ။သူ့ရဲ့မျက်နှာမှာ तू လူတက်ပြရမှာမင်းတို့ကမတက်ပါနဲ့ဆိုတဲ့ leader နဲ့စောက်ပြောင်ပြောင်နဲ့စောက်ခွက်ပြောင်ပြောင်နဲ့ तू တက်လာနိုင်သေးတယ်ဆိုကြလေ။သူတို့မှာ viewer ပါညာသူတို့ရဲ့စစ်တက်က1 2 3ဒါကြောင့်စစ်တက်တဲ့လူအကုန်ပြင်မထွက်ရအောင်စစ်တက်တဲ့တည်အပြင်မယူရအောင်စစ်တက်တဲ့လူဖုန်းမကင်ရအောင်သူတို့အကုန်လုံးသူတို့လူသူတို့ပြန်ဝင်လာပြီလေ။ကျရှင်းတယ်နော်။သူတို့ဝင်သူတို့လူသူတို့ပြန်ဝင်လာပြီ။ဒါကြတော့ဒီကလေးတွေစနပ်ပြနေတဲ့ကလေးတွေကြတော့သူတို့ viewer တွေကအယမ်းလာတဲ့အတွက်ခါကြတော့ဘာမှလုံးလို့လုံးစရာမလိုဘူး။ပြပကလူတွေစုနေဖို့လိုတယ်။ပြပကလူတွေစုနေဖို့ဆိုလမ်းပေါ်ထွက်ပြီးတို့ရေးလုံးမတို့ရေးလောက်တာမဟုတ်ဘူးပြပကလူတွေ။အိုမစင်ကူမနိုင်ငံမှာနေတဲ့လူကလည်းစင်ကာပူလောနဲ့လည်းမညှိပဲနဲ့ကိုရဲ့နိုင်ငံရေးကိုတထောင်တနေရာဝင်လို့ရတဲ့ဟာတွေအများကြီးဖေးနေရာဝင်လို့ရတဲ့ဟာဆိုတော့ခေါင်းထဲမှာအကုန်လုံးကပညာတတ်တယ်အဲ့ဒါလေးကိုထည့်ပြီးတော့မှထုတ်ကြအဲ့လိုထည့်ပြီးထုတ်ကြလို့ရှိရင်ဒီတိုက်ပွဲအကြာကြီးမခံဘူးအဲ့လိုပဲအခုအမေရိကန်မှာရှိနေတဲ့လူတွေဟုတ်လား UN နဲ့နီးနေတဲ့လူတွေကလည်းဘယ် point ကိုဆွဲပြီးဘယ်လိုတင်ပလိုက်ရမလဲဘယ် point ကိုဘာလုပ်ရမလဲဆိုတော့အကုန်လုံးဆွဲနေတယ်ဒါကြောင့်မို့တက်လာတဲ့တည်င်းတွေကတော့အဆက်ဖြတ်ရှင်တယ်ဒီဟာကိုတို့မြင်တယ်ကျမတို့မြန်မာပြည်ကတက်လာသမျှတည်င်းတွေမအိတ်တန်းထိန်ယူရဲညဆိုလဲဘယ်ဟာကိုယူမယ်ဘယ်ဟာကိုတည်င်းကိုမယူဘယ်ဟာတွေကဘယ်လိုလုပ်ပြမယ်ဘယ်ဟာတွေကဘယ်လိုလုပ်ပြဆိုတက်ကြွလူငယ်တွေကပြည်ပမှာရောက်နေတဲ့တက်ကြွလူငယ်တွေကအကောင်လုံးကနိုင်ငံရေးတမားတွေမဟုတ်တော့အဲ့မှာပြောပြမယ်မနေ့ကဆရာတော်တပါးကမေးတယ်တက္ကမကြီးတဲ့နိုင်ငံရေးနဲ့နိုင်ငံအရေးဘာကွာတလဲတဲ့နိုင်ငံရေးကနိုင်ငံရေးတမားတွေလုပ်တာနိုင်ငံအရေးကပြည်သူအားလုံးလုပ်တာတာဝန်ရှိပြည်သူအားလုံးလုပ်တာအဲ့ဒါနိုင်ငံအရေးဆိုတော့ငါတို့ပြေလည်နေပြီပဲငါတို့ကစီတစဉ်ခံလိုက်ပြီးပြီပဲငါတို့ ਨੇ မစိန်တော့ဘူးဆိုတော့လူတွေကိုကျွန်မပြောချင်တယ်ရှင်တို့အမေဖင်ကမြန်မာဖင်မြန်မာတစ်ချိန်လုံးမြန်မာတပီလုံးစည်ရဲမွဲတည်ပြီးတော့မှစောက်ပြက်နေရင်ကျွန်မတို့ကသူများနိုင်ငံမှာနေလဲမျက်နှာငယ်နေရအောင်ပါပဲအဲ့ဒါကိုရင်ထဲမှာအတဲထဲမှာထတ်ထည့်ပေးလိုက်မယ်နော်ထတ်ထည့်ပေးလိုက်မယ်မမေ့နဲ့ထတ်ထည့်ပေးလိုက်မယ်ဆိုတော့နိုင်ငံတကာကိုကိုရီးယားနိုင်ကိုရီးနိုင်ငံမှာဆိုတော့ရှင်းတော့ IRS ပေါ့နော် IRS ကမနေ့ကလည်းပြောပြီးပြီ CPF မပါဘူး CPF ကစင်ကာပူနိုင်ငံအတွက်ပဲနော် IRS ဆိုတဲ့ဟာကမြန်မာနိုင်ငံကိုအမေစုတက်လာမှာ 50-50 ဖြစ်သွားတယ်အရင်တော့ကတော့ 60-40 လာမသိဘူးမြန်မာနိုင်ငံကိုပြန်ပေးရတဲ့ငွေအဲ့ငွေတွေကိုရအောင်လိမ့်ပလောက်မဟုတ်ဆိုကိုရီးတီတူတင်ထားတဲ့တမနာမဟုတ်တဲ့အတွက်အဲ့ဒါကြီးသွားစရာအကြောင်းမရှိဆိုပြီးရအောင်လိမ့်ပလောက်ပြပကလူတွေကလည်းဒါလုံနေတဲ့ဟာတောင်းဆိုလို့ရတယ်ဒါငါတို့ရဲ့လောက်အားတွေငါတို့ရဲ့လောက်အားတွေငါတို့ကြည်ဖြူတဲ့လူပဲပေးမယ်ငါတို့မကြည်ဖြူတဲ့လူလက်ထဲမထည့်ဘူးဟုတ်ပြီလားအဲ့ဒီကြတော့အဲ့လိုလောက်ကြမယ်လောက်ကြပြီးတဲ့ခါကျရင်အခုဒီတနက်ပြစ်လိုက်တဲ့ကိစ္စမှာတကယ်တမ်းရင်ကျေးစွာငြိမ်းချမ်းစွာအတုံးပြူနေတဲ့ပြည်သူဆိုတာလေထင်ရှားတယ်မြင်တာတယ်စင်ကယ်စီအုတ်ထုတ်ဆောင်းတာတယ်တေချာကြီးအကုန်လုံးထင်တာမြင်တာရှိရဲ့ငောက်ကနေလဲသွားတယ်
ဒီကောင်မလေးတို့တို့မတရားမျိုးစုံအသက်ဆက်တယ်ဒါတည်နေပြီးတဲ့လူကိုမတည်ပါဘူးတို့တရင်ထုတ်တယ်မျိုးစုံတက်ဆက်တယ်အချိန်ဆွဲတယ်ရှစ်ရှစ်တော့တည်တယ်ဆိုတာနဲ့ तू ကအဖက်ဖြစ်ပြီလေတည်တယ်ဆိုတာနဲ့တည်တည်မတည်တည်အခုလောလောဆယ်မှာအဖက်ကဝင်နေပြီဒါဒီနေ့အမေရိကန်သမ္မတပြောထားတဲ့ဇာတ်ထဲမှာ UN မှာပြောထားတဲ့ UN ကိုတင်ပြတဲ့စကလုံးတွေထဲမှာဒီဟာကတစ်ဖက်သက်နော်လက်နဲ့မဲတဲ့လူကိုလက်နဲ့ရှိတဲ့လူကဒါကစ်ကတ်တယ်ဆိုတဲ့ဟာကလူအခွင့်အရေးနဲ့စိန်သွားတဲ့အတွက်ကြောင့်အဲ့အချက်နဲ့ကိုညှိသွားပြီ။နော်ကျမဒီရဲ့ like ကိုလည်းဖွင့်ထားပေးတယ်နော်တက်ဆဲတဲ့လူတွေကိုလည်းကျမပြောလိုက်မယ်။ရှင်တို့လေခိုးကြောင်ကျမတို့ NLD အဖွဲ့ကစာနာပြနေတဲ့လူနဲ့ရှင်တို့ဘက်ကထွက်လာတဲ့လူရဲ့ဥပဒေရုပ်ကိုရှင်ကြည့်။ဥပဒေရုပ်ကိုရှင်ကြည့်။နော်ပေကောင်ကတားကောင်တမီကောင်လည်းပေကောင်ကတားကောင်တမီကောင်မဟုတ်လဲဆိုတဲ့ဟာကိုရှင်ကြည့်။နော်နင်တို့တမင်တက်တက်ငါတို့ဖွင့်ထားပေးတာဆိုတာနင်တို့အစဲခံပြီးတော့မှနင်တို့ကိုပေးတည်တာနော်နင်တို့အစဲခံပြီးနင်တို့ကိုပေးတည်တာတမင်တက်တက်ငါအကုန်လုံးကိုဖွင့်ထားပေးတာဖင်ခံလေးဆိုတာငါတို့ကမခံရဘူးနင်တို့သားသမီးတွေလောလောဆယ်ဘိုတကဘိုရဲ့ဖင်ကိုကုန်းနေရပြီအဲအကြောင်းမို့18 plus တွေထွက်လာတာလေရှင်းတယ်နော်ဟုတ်လားအဲအကြောင်းနင်တို့18 plus တွေထွက်လာတာဟုတ်လားနင်တို့တယောက်နဲ့တယောက်အရှင်းရှင်းလက်ကုန်းနေလို့18 plus တွေထွက်လာတာဒါနိုင်ငံရေးမှာငါအကြံတန်းရေးတွေမပြောရှင်လို့နော်အဲ့ကြတော့ပြန်ကြိတ်မနေနဲ့တို့ဟာယူပြန်ကြိတ်နေလို့လဲအပူမရှိဘူးကိုလောက်ရမယ်ဆန္ဒပြနေတဲ့လူတွေကလည်းဆန္ဒပြနေနင်တို့လီကြီးချောင်းတိတယ်နော်တိတ်မကြော်ညာနဲ့နင်တို့လီကြီးချောင်းတိတယ်ဟုတ်လားနင်တို့မရသေးဘူးအဲ့လီကြီးကမလောက်ဘူးဆိုလို့ရှိရင်ဒီမှာဆက်စီရှော့မှာစိတ်ဆုံရှိရပို့ပေးလိုက်မယ်နော်ဟုတ်လားနင်တို့ထောက်ပံ့တဲ့အနေနဲ့ okay ငါလည်းမပြောရှင်ဘူးပြောရတော့မယ်နိုင်ငံရေးကိစ္စအနေအဲ့ဒါကြီးမပါစင်တဲ့လူငါလူကြီးကပြောထားလို့ငါလည်းမပြောရှင်ဘူးနော်အဲ့ကြတော့တခွန်းနဲ့ပြောလိုက်မယ်နင်တို့တက်တက်မလားနဲ့တောက်ချလိုက်မယ်နင်တို့အတိညာတိတ်တိတ်လေးနဲ့ခိုးကြောင်ခိုးပဲကိုယ့်ရဲ့ profile အစ်စ်တောင်မပြရဲပဲနဲ့အကောင့်အတုတွေလုတ်ပြီးလာလာတက်ပြီးတော့မဟောင်နဲ့နော်အမေသားသမီးတွေကခိုးကြောင်ခိုးပဲမလုတ်ဘူးအမေစုသားသမီးတွေကရဲရဲတင်းတင်းသူတို့နာမည်နဲ့တက်လာတာနင်တို့လိုခိုးကြောင်ခိုးပဲမလုတ်ဘူး okay နင်တို့ကလားခိုးကြောင်ခိုးဝက်ဟိုကနေတက်ဆဲဒီတောက်ကနေတက်ဆဲဟိုတောက်ကနေဓာတ်နဲ့ခိုးထိုးဒီတောက်ကနေဓာတ်နဲ့ခိုးထိုးလူမိတ်တွေပို့ခွေးချင်းခွေးချက်ခွေးတွေအရောင်ပြောနေပြီးပြီသူတို့လက်မနိုင်နဲ့လေနင်တို့ကအောက်တန်းပို့ကြရတယ်ရှင်းတယ်နော်နင်တို့မျိုးကောင်းသားသမီးတွေငါတို့ဘက်ပါမဲ့လူတွေကိုနင်တို့ရှန်စီကိုခတ်ပြီးတော့မှနင်တို့တက်ထဲကိုဖုန်းတော့အတွေးမခံဘူးဘာအပါတဘောလဲစောက်ကြောက်ရှိပါတယ်အောင်ဖုန်းလို့နေမိလိမ့်လားဟမ်နင်တို့ရဲကိုထိုးကျွေးမယ်ဟုတ်လားရဲကိုထိုးကျွေးပြီးတော့မှရဲတဲ့စိတ်ကိုအတုပါဆိုတော့ဒါရဲသားအတုတွေပါပြောတယ်ဟုတ်လားအေးတေးရဲထဲမှာတင်းနာကနေဝင်သွားတဲ့ရဲတရားပထမမှာသူတို့တွေးရဘယ်တော့မှဖြောက်လို့မရဘူးရှင်းတယ်နော်နော်အဲ့တွေးတွေကဖြောက်လို့မရဘူးနင်တို့အထဲကိုကျုံခံလို့နင်တို့ကလေအာကိုရီးယားကိုအတူယူတယ်ဟုတ်လားဟိုဟာကိုအတူယူတယ်တရားကိုအတူယူတယ်နင်တို့ဘဇွန်အုံနောက်ကြီးနဲ့အတူမယူနဲ့မအောက်လက်မခံတဲ့ပြည်သူတွေကလုံးဝနှီးမျိုးစုံလုံးမယ်လို့ပြောထားပြီးသားနော်ဟုတ်ပြီလားအဲ့ဒီကြတော့ဒီရဲ့ဟာကကျမပြောပြတဲ့ဟာကကျမတို့ဘက်ကတာဝန်ရှိတာ CDM လုတ်တဲ့ဆရာမတွေ CDM လုတ်တဲ့ဝန်ထမ်းတွေလက်ထဲကိုပတ်စံရောက်ဖို့နံပါတ်1เนาะ CDM မလုတ်ပဲနဲ့လှုပ်ရှင်ရောက်ဆောင်တဲ့ဆရာမတွေထဲရောက်မှာဆိုလို့ကျမတို့စီရင်ကောက်နေလို့အဒင်းနဲ့အမြန်အဲ့ပတ်စံရောက်သွားမယ်အဲ့ဒီအတွက်ကလည်းလိန်အားလုံးရှိပ်ပြီးမှတွားကြတာအလူငွေဆိုတာထက်စားလို့ရှိရင်လိန်အားလုံးရှိပ်ပြီးမှတွားကြတာလက်နေအားလုံးရှိပ်ပြီးမှတွားကြမှာတိတိကျကျတွားကြမှာအဲ့ဒါလိုပဲပြပမှာရောက်နေတဲ့လူတွေကလည်းကိုယ်တာဝန်ကိုအတိစိတ်နဲ့ကိုငါဒါလုပ်နေပါလေဆိုထုတ်ပြောစရာအကြောင်းမရှိဘူးကိုယ်အတိစိတ်နဲ့ကိုသူတို့ရဲ့စီးပွားရေးတွေသူတို့ရဲ့နိုင်ငံခြားဝင်ငွေတွေအကုန်လုံးရတဲ့လောက်လိတ်ဘလောက်ရတဲ့ရောက်လိတ်တားလိုက်နီးမျိုးစုံနဲ့တားသူတို့အပြည့်တကယ့်နိုင်ငံကြီးတွေကထောက်ပံ့မှုမရှိပဲဘလောက်ရက်တည်နေတယ်လဲကိုယ်တွေဘက်ကဘယ်လောက်ဇွဲကောင်းတယ်လဲဆိုတာဒီအချိန်မှာဇွဲပြရမယ့်အချိန်ဖြစ်သွားပြီ view ဟာတော့ပြောမနေနဲ့အရန်ကောင်းလားနော်ဟုတ်လားငါလီပဲငါလီပဲအဲ့ဂါဒီကနေမတက်လာနဲ့စကားကောင်းပြောနေတာဟုတ်လားငါလီပဲငါလီပဲတွေကနင်တို့မိမတော်ပေးလို့မလောက်နင်တို့မိမကငါဒီမှာဆက်စီ shot ကစိတ်ဆုံးပြန်ပို့ပေးရမလို့ပဲဘာလို့ငါတို့ရဲ့တာကောင်းတမီကောင်းတွေကလည်းနင်တို့စီမသွားဘူးဘာဖြစ်လို့လဲဆိုတော့တနာလို့ယောဂတွေကုလာမှာဆိုလို့ရှင်းတယ်နော်ဟုတ်လားငါတို့တာကောင်းတွေကလည်းနင်တို့မပေးနိုင်ဘူးတွတ်ကြည့်နင်တို့ဆန္ဒပြတဲ့လူရှင်တော်ဥပဒေရုံနဲ့ချက်တည်ရှင်တခြားစီပဲဘာလဲမိဘကောင်းကမွေးလာတဲ့တာသမီးနဲ့မိဆိုကမွေးလာတဲ့တာသမီးဥပဒေရုံရှင်တော်တခြားစီပဲရှင်ကြည့်လိုက်နော်အမေစုအတွက်နဲ့တက်လာတဲ့လူတွေရဲ့ဥပဒေရုပ်နဲ့နင်တို့ပြောနေတဲ့ဥပဒေရုပ်တွေရှင်းကြည့်လိုက်ကြအောင်ရှင်းတယ်နော်အဲ့လောက်ပဲငါနင်တို့ပြောမယ်နင်တို့ကမောင်မိတ်နေရဲ့ဘွားထဲမှာပဲအရန်ပျော်ရွှင်ပြီးမောင်မိတ်တွေရဲ့ဘွားထဲမှာပဲနင်တို့လူတစုကောင်းမှုအတွက်နင်တို့ကျေနပ်နေရဆိုနေလိုက်ရှင်းတယ်နော်နေလိုက်နင်တို့ကတရုတ်ကိုလန်ပြီးတော့မှတရုတ်ပုံစံမျိုးစိုက်ဘာလော်တွေဘိုက်ဘာလော်တွေမလာနဲ့စောက်လော်နဲ့တွေ့တော့မယ်နင်တို့စောက်လော်နဲ့တွေ့ပြီးအသေးဆိုးတော့မယ်
နော်နင်တို့ကခိုးကြောက်ခိုးကဟိုကနေဓာတ်နဲ့ခိုးထိုးဒီကနေဟိုညတကောင်မှာစုံချီစားဆိုင်မှာအဲ့ဒါမျိုးကဘာဖြစ်လဲဆိုသူတို့လူဝင်ဆွဲနေတဲ့ဟာတွေကလည်းတကယ်နဲ့တဏှာနဲ့တဏှာဝေးတဲ့နေရာတွေသူတို့လိတ်ဆွဲတာဤတဲ့နေရာတွေသူတို့လိတ်မဆွဲရဘူးဤတဲ့နေရာတွေကဝိမ်းပြီးတော့မှဝိမ်းပြီးတော့မှသူတို့ဝုံးကြတဲ့ခါကျတော့ view ဟာတွေကကောင်းပြီးတော့ဝုံးကြတဲ့ခါကျတော့အကုန်လုံးကကောင်းတယ်။ဘာဖြစ်လို့လို့ရှိရင်ကျမတို့ပြနေတဲ့ဆန္ဒဒီနေ့နဲ့ဆိုလို့ရှိရင်3ရက်ဖြစ်လာပြီ4ရက်ဖြစ်လာပြီ5ရက်ဖြစ်လာပြီ6ရက်ဖြစ်လာပြီဒါပေမဲ့ view ဟာတွေကတစ်ခုနဲ့တစ်ခုမတူဘဲနဲ့ပုံနေတက်တက်လာတာအရင်လာရင်ပြလို့လည်းအရင်ကောင်းတယ်။ဘာလို့ပညာရှိနီးနဲ့ပညာရှိကပညာရှိကိုပြန်ပြတယ်။အဲ့ဒါတွေကိုရှာပြတာအရင်အဆင်ပြေတယ်။အရင်အဆင်ပြေတဲ့နောက်တစ်ခုကသူတို့ဖက်ကအဖွဲတွေကိုလွတ်လာပြီးတော့မှထိုက်တိုက်တွေးအောင်သူတို့လုပ်မယ်။ကလေးတွေကလှလာပပရှောင်တယ်အတွေ့မခံဘူးသူတို့လူတွေဒုတ်တွေဓာတ်တွေနဲ့ဝင်လာတယ်ရအောင်တပ်ပုံရိုက်တယ်ဘလတ်တောင်တော်နေလဲသူတို့အဲ့ဒီဟာကြီးတွေမြင်လာတဲ့ခါသူတို့လှန့်လာတယ်တွေးပြက်လာတယ်တွေးပြက်လာတော့ cyber law ဆိုပြီးသူတို့ထားလို့တယ်အဲ့ဒီ cyber law ဆိုတဲ့ဟာ effect မဝင်လာခင်မှာเนาะပြည်တွင်းမှာရှိနေတဲ့တင်ရင်သာလက်နက်ကိအဖွဲ့တွေကတာဝန်ယူပေးရမယ်ဆိုတာအဲ့ဒီအချိန်မှာတင်ရင်သာလက်နက်ကိအဖွဲ့တွေရဲ့တာဝန်ဖြစ်သွားပြီသူတို့တိတ်ဖို့မဟုတ်ဘူးเนาะတရုတ်တွေရဲ့ business ကိုဖြိုချပြဖို့တရုတ်နဲ့ပေါင်းတဲ့ business တွေမှတ်တယ်များအကုန်ဖြိုချပလိုက်နော်အဲ့ကြတော့မအားလားလို့တောင်မပြောရှင်းပါဘူးသူနာမည်ကမင်းအောင်လေဆိုတော့မအားလားဆိုတော့နောက်တစ်မျိုးကောက်လို့ရတယ်လေနော်နောက်တလူနောက်တစ်မျိုးကောက်လို့ရတော့သူ့မိတော်တော်ဖင်ပူနေလောက်ပြီအဲ့ကြတော့တိတ်မပြောရှင်းဘူးဟုတ်လားအဲ့ကြတော့ဘာဖြစ်လို့ဆိုလို့ရှိရင်ဟုတ်တယ်မအားနေရတော့သူတို့အပြုံနဲ့လာရင်အပြုံနဲ့ပြန်ပြောမယ်လုံးနဲ့လာရင်လုံးနဲ့ပြန်ပြောမယ်သူတို့တောင်းပန်ပေးတဲ့ကိုရီလူတွေထဲထဲမှာရှိရဲသူတို့ပိတ်ထားတယ်ဘာမှလုံးလုံးမရဘူးသူတို့စကားနားထောင်မယ်ထင်တဲ့လူတွေအကုန်လုံးပိတ်ထားတယ်သူတို့အရှိနေပြန်ကောင်းရင်အဲ့လူတွေကိုပြန်ခိမ်းမယ်ဘာလို့ဆိုအဲ့သူတို့စကားနားထောင်မယ်သူတို့ထဲကလူတွေကလည်းပညာပီပောက်ပညာတင်လာတဲ့ပညာတဲ့တွေအကုန်လုံးကလည်းဟိုလက်မခံရှင်ကြဘူးလက်မခံရှင်တဲ့လူတွေကိုသူတို့ကခဏရှေ့တန်းပို့ထားတယ်သွားတိတ်တေးလဲတေးပေါ့တိတ်အဲ့ကြတော့တို့ပြန်ကြံခဲ့တဲ့ဗိတာသမီးတို့တာသမီးတွေမယားတွေတောင်မှလည်းစာတော်ပညာတော်တကယ်ပွင့်တဲ့မယားတွေတောင်မှဖုန်းလေးအပြင်မထွက်ရအောင်အပြင်ဖုန်းအထဲမဝင်အောင်ဖုန်းတယောက်မှမကင်ရအောင်အကုန်လုံးအထဲထဲမှာပိတ်ထားတာချက်စီကိုပိတ်ပြီးတို့လူတွေတောင်အဲ့လိုမျိုးအရှင်နေဆိုတော့တို့ကိုယ်တွေပြောလို့မရအောင်အထဲထဲဟာတွေကိုပြောလို့မရအောင်ပြောလို့မရအောင်တို့ဘက်ကအရှင်နေတွေကိုယ်စီပါမဲ့အရှင်နေဘာကြောင့်ပါမလာလဲဘာကြောင့်ပါမလာလဲမအော်နဲ့ကိုဘာလို့တင့်တယ်လဲပဲစဉ်းစားကျမပြောတာ group မလို့ဘူးတယောက်ချင်းစီကဘာလို့သွားနေတယ်လဲဆိုတာဥအောင်စဉ်းစားဘာလို့နေတယ်လဲဆိုတာဥအောင်စဉ်းစားအဲ့လိုပါလုံးနေတယ်လေဥအောင်စင်စားရင်ဒီကောင်ကြီးတွေလန့်သွားမှာပဲတိတ်ချတာတော့ကျမတို့ကထောက်တိန်နဲ့တိန်ကိုဖြုံနေတာလေထောက်တိန်နဲ့တိန်ကိုဖြုံနေတာလေလူထုအင်အားထောက်တိန်တို့ကလက်နဲ့အင်အားဆိုရအဲ့မှာအန်ကယ်ကြီးပြောထားတဲ့စကားကျလက်နဲ့အင်အားဆိုရထောက်တိန်ကတို့တို့စီမှာရှိနေသေးတယ်အဲ့လက်နဲ့အင်အားရဲ့ထောက်တိန်ကတော့ဒါလက်နဲ့အင်အားရဲ့ထောက်တိန်ပေါ့နော်လက်နဲ့အင်အားရဲ့ထောက်တိန်ကတော့တို့တို့စီမှာရှိနေသေးတယ်ပြည်သူအင်အားကျမတို့လုံးဝရှယ်ပြထားပြီနော်ပြည်သူအင်အားကလုံးဝရှယ်ပြထားပြီပြပဝင်ငွေသူတို့ကဝင်ငွေပေါ့နော်ပြပဝင်ငွေရတယ်ပြပရှိတဲ့လူတွေကတာဝန်ကျေစာပိတ်ပြီပိတ်ပြီးတော့မှတာဝန်ကျေစာပိတ်ပြီသူတို့ရဲ့ business သူတို့ကအဲ့ဒီနှစ်ခုမရှိပဲသူတို့ကလုံးဝတိတ်သူတို့တွေးပြက်တယ်လုံးဝတွေးပြက်တယ်အဲ့ဒါကသူတို့ရဲ့တွေးပြက်စရာအကွက်တွေပြပမှာရှိတဲ့လူတွေကသူတို့ရဲ့စီးပွားရေးသူတို့တာသမီးရဲ့စီးပွားရေးအမြင့်မကျန်လန်ပစ်ဖို့အမြင့်မကျန်လန်ပစ်ဖို့ရတဲ့ဒီရတယ်လို့ ਨੇ လောဘဘဝင်တယ်လဲစုတ်ထားတဲ့လူတွေအကုန်လုံးထခေါ်လောက်စရာရှိရပြက်ပြက်တသားလို့အဲ့ဒါနော်တူဆုတ်တူဆုတ်ကြောက်ရှစ်ကြောက်ရှစ်လှုပ်ရှုပ်လှုပ်ရှုပ်လှုပ်နေလို့ရှိရင်ကျမအစိုးရကြီးကပြောနေမထူရတော့ဘူးကျမတို့ကိုတို့လာပြီးတော့မှတိတ်တယ်ကျမတို့တောင်းပန်ကြည့်တယ်ဒီလိုလှုပ်ပေးပါတွတ်ပေးပါလှုပ်ပေးတဲ့မျိုးစုံလှုပ်ပေးကြည့်တယ်မရဘူးမရတဲ့နောက်တန်တရားပါရှိတယ်ဆိုတော့လုံးဝရေကုန်ကန်းကုန်လို့ရမယ်အရှင်နေရေကုန်ခန်းကုန်မလှုပ်လို့ရှင်တို့တူဆုတ်တူဆုတ်နဲ့ရက်မယ်ဆိုလို့ရှိရင်တွေးထွက်အောင်អော်နေတဲ့ခေါင်းဆောင်တွေအရင်လိုပဲပြန်ပြီးအဖမ်းခံရပြီးကျိုးမိတ်တွေအပေးခံရမယ်ဆိုတာလုံးဝမမြင်နဲ့နင်တို့သားသမီးရင်တော့အဲ့ဒါငါတို့ရဲ့တူရဲ့ခေါင်းတွေနော်တို့အဲ့ဒါတမြင့်မြင့်ပြန်ဖမ်းပြီးရင်တို့နှိပ်ဆက်ပြလိုက်မယ်ဒီမျိုးစုံငါတို့မှာရာဇဝင်ရှိပြီးသားနော်ရာဇဝင်ရှိပြီးသားအဲ့အရှင်နေကိုမရောက်နိုင်တဲ့ညီလန်းကိုအားလုံးဝင်းစဉ်းစားရမယ်အဲ့အရှင်နေမရောက်တဲ့ညီလန်းကိုအားလုံးဝင်းစဉ်းစားရမယ်တို့ရည်ဆိုရင်ဒီနေ့သွားတယ်ငါတို့ရဲ့နိုင်ငံကဒီဟာငါတို့တမတာမဟုတ်တဲ့အတွက်အခွန်ငွေတွေမသွားသေးတော့တခါလေးပြောရမယ်ဒါကပြောတဲ့ဘောင်ဒါစင်ကာပူရဲ့လောကဘယ်ဝမသွားလို့မရဘူးတူကဘယ်နိုင်ငံရေးမှမပါဘူးဂျာနေနေတဲ့နိုင်ငံဒီအတွက်တို့နိုင်ငံမှာနိုင်ငံရေးလာမလုပ်နဲ့ဒါနိုင်ငံရေးလောက်တာမဟုတ်ဘူးငါတို့နိုင်ငံအရှင်နေမကောင်းတဲ့အတွက်ခဏ stop ထားပြီဒါဆိုဒါအရှင်နေကောင်းမယ်ဒုတိယအချက် cyber law လာမယ်ဆိုရင်ဆန္ဒပြမှာအဲ့တရုတ်နဲ့လောက်ထားတဲ့ business အကုန်လုံးကိုပြည်တွင်းမရှိနေတဲ့တင်ရင်လည်းနဲ့ကြိမ်အဖွဲအစီအားလုံးကအဲ့ကောင်လေးထူပြဖို့လိုတယ်ပြက်ပြက်တာတာအဓိကကရင်ထူပြဖို့လိုတယ်
သူတို့ cyber law ရဲ့ effect က cyber law ရဲ့ effect ကိုကျမတို့ internet ပေါ်မှာတင်ပေးမယ် cyber law ရဲ့ effect ကပြည်တွင်းရတည်င်းတွေကပြည်တွင်းမှာပဲရှိနေရမယ်သူတို့ရဲ့ပြည်တွင်းရတည်င်းကိုအပြည့်မပေါက်ရဘူးပြည်တွင်းမှာနင်တို့သူတို့ရဲ့လူကိုဆဲလို့မရဘူးဆဲရင်လိတ်ဖမ်းမယ်ဆဲရတယ်သူတို့တန်တီးတယ်တန်တီးဖမ်းမယ်ကျမတို့အခုလောက်ထားတဲ့ဟာတွေကသူတို့ဆဲရင်လည်းသူတို့ဖမ်းလို့မရတဲ့ညီမျိုးတွေရှိနေတယ်နော်ဖမ်းလို့မရတဲ့ညီမျိုးတွေရှိနေတယ်အဲ့ကျတော့သူတို့ကအဲ့ပြည်တွင်းပြည်ပါဒီတပြေးကြီးကြီးပြေးနေတယ်ကျမတို့ဟာတော်တော်ထိရောက်နေတဲ့ခါသူတို့တွေးပြက်လာတဲ့ခါကျတော့ခွေးကျစ်ခွေးကျန် cyber law ဆိုပြီးထွက်လာတယ်အဲ့ခွေးကျစ်ခွေးကျန် cyber law ကိုဖြိုဖို့အတွက်ကလက်နဲ့ကြင်ထားတဲ့တင်းရင်သားလက်နဲ့ကြင်ဖွဲ့တဲ့ဟာအတွက်လဲရှမ်းကလည်းရှမ်းလို့မြောက်ရေးအတွက်မဟုတ်လားကရင်ရလေကရင်လွမြောက်ရေးတွက်လို့နင်တို့អော်ကြတယ်မဟုတ်လားအဲ့လွမြောက်ရေးတက်အားလုံးကဘယ်နေရာမှာတာဝန်ရှိတယ်လဲဆိုတော့လောက်ထားတဲ့တရုတ်စီးပွားရေးအကုန်လုံးထုပလိုက်နော်ဒါများရှယ်နော်ဘဒူပါသူလဲဘာမှလုံနိုင်တာမဟုတ်လို့ဟုတ်ကဲ့ရှင်ကျမတို့ကဘာမှမလုံနိုင်ဘူးလေဒါကြောင့်ရှင်တို့ရဲ့ပြပဝင်ငွေတွေရမလားလို့စောင့်ကြည့်လိုက်ပေါ့ဘာလုံနိုင်လဲမလုံနိုင်လဲဆိုတဲ့ဟာကိုပြောလိုက်လေနင်တို့ရဲ့ပြပဝင်ငွေတွေမရှိဘဲနဲ့နင်တို့ဘလို့ဖင်ခံမလဲတရုတ်ကိုကြက်ကြဘလို့ဖင်ခံမလဲလို့နင်တို့မျိုးစင်ပေါင်ဆက်ပေးလိုက်ရင်တောင်မှတရုတ်ကိုဖင်ခံလိုက်ရင်တောင်မှနင်တို့ချက်မင်းစားဖို့နှစ်တရာတော့မလောက်ဘူးနော်ရှင်လားအဲ့ဒါငါပြောလိုက်မယ်နင်တို့တွေကနင်တို့အတွင်ထဲမှာတောင်မှနင်တို့ကနင်တို့ဖာဇက်ခင်းပြီး18 plus တွေထွက်လာတာနင်တို့ဟာနင်တို့ကြီးအဲ့ဒါအင်တာနက်အဲ့ဒီအင်တာနက်အားကောင်းတော့နင်တို့ cyber law ကိုထားရတယ်ဟုတ်လား cyber law ကိုထားလို့တယ်ဟုတ်လားအဲ့ကြောင့်ငါနိုင်ငံရေးတွေထဲမှာမပါရှင်လို့လုပ်နေတဲ့ CDM လုပ်တဲ့လေလုံးမဲ့လူတွေထဲမှာသူတို့ခင်ဗျာလဲဒါဝင်ရမှာဆိုမဝင်ရမှာဆိုသူတို့ကဝင်လိုက်လို့လဲအဖမ်းခံရပြန်ရင်လဲထမင်းစားညက်မှာတမျိုးပြောပြမလို့စစ်အောက်ပြန်ရောက်သွားခဲ့ရင်လဲမတော်မဆစစ်အောက်ပြန်ရောက်သွားခဲ့ရင်လဲငါတို့ဆိုရဲတမျိုးอ่ะစိတ်ချ CDM လောက်တဲ့အမားတို့ကြီးအကိုတို့ကြီးလေးစားအပ်တဲ့ပြည်သူကေတင်ရှင်ကြီးတွေစိတ်ချကျွန်တော်လက်ထဲကိုပတ်စံဘလိုနီးနဲ့ရောက်မလဲဆိုတဲ့ဟာကိုကျမတို့လုံးဝလုံးဝအဲ့တခုကိုပဲပွိုက်နေနေတာအဲ့ဒါအမေရိကန်ကလည်းအဲ့တခုပဲနင်းတာနော်လုံးဝသူပြောတဲ့စကားလုံးထဲမှာအဲ့တက်ရောက်မှုဆိုတာအဲ့ဒါကိုပြောတာသူတို့ရဲ့အစိုးရဖက်ပဲထိပြီးတော့မှပြည်သူလူထုမထိသွားတဲ့တက်ရောက်မှုမျိုးဘလိုထောက်ပံ့မျိုးပေးမယ်ဆိုတာအဲ့ဒါကိုပြောတာဒါရှင်းရှင်းလေးလေးကျမလူထုကဒီလိုရှာပြမှတိမှမလို့ရှာပြတာကျမလူထုကဒီလိုရှာပြမှတိမှမလို့ရှာပြတာပါလို့ CDM လုတ်တင်တယ်လဲဆိုတဲ့ဟာကိုပြောပြတာမကြောက်ပဲနဲ့လုံမလုံးဝအဆင်ပြေမယ်အဲ့ဒါကိုပြောတာနော်အဲ့ဒီတော့ကြောင့်မလို့ဆန္ဒပြနေတဲ့လူတွေလည်းကိုယ့်ဟာကိုယ် view ဆွဲပါလို့ရမလဲပြပကလူကလည်းပါလုတ်တင်တယ်လဲရှေ့နေတွေကလည်းဆန္ဒပြမယ်အစားဘယ် point နဲ့ဘလို့တရားရုံးနေမှာတရားဝင်အောင်ဘသူကဘလို့လုတ်သွားတယ်ဘသူကဘလို့လုတ်သွားတယ်အမှုတွေသူတို့ဘက်ကိုတင်လို့ရတဲ့ဟာတွေကိုရအောင်တင်တာအဲ့လိုပဲပြပမယ်ကွာရှိတဲ့လူကလည်းရသည်မဓာတ်ပုံထွက်လာသည်မပုံနေအကုန်လုံးအဲဒီနေ့ဓာတ်ထုံးမှုဖြစ်တဲ့ပုံတွေမှာစဒါပုံရိုက်တွေဒါဘယ်လေရင်မှတော့ဝင်လို့မရအောင်ထောက်ပြလာတာရှမ်းရှမ်းကိုရီးယားကရှမ်းရှမ်းထောက်ပြလာတာစေးလာလူတဲ့လေရင်တော့ဝင်လို့မရအောင်တရုတ်လေရင်ကြတော့ဝင်လို့ရတယ်ပြောတော့ C4 လို့ပြောတယ်ကလေးတွေကဆန္ဒပြနေတာ C4 မဟုတ်ဘူးဒီမှာအထက်တရလူယုံနေပို့လာတဲ့ဓာတ်ပုံကဒီဟာဆိုပြီးရှားပြတယ်ဆောက်ရှက်ရပြန်ပြန်ကွဲရောအဲ့ကြတော့တရုတ်ကဘူးဖင်ပိတ်ညင်းရောဘူးဖင်ပိတ်ညင်းရောဟုတ်လားဘူးဖိပိတ်ငင်းရောအဲ့မျိုးတွေအဲ့ဒီကြတော့မြင်လာရပြီဘာဖြစ်လဲလဲဆိုတော့အခါကျတော့တန်ပုံတီးတဲ့လူတွေနီးလာပြီအချိန်လဲနီးလာပြီဆိုတော့ကျမရဲ့ live ကိုရက်မယ်တန်ပုံကတီးရတော့မှာဆိုတော့အကုန်လုံးတန်ပုံတီးဖို့မမေ့ပါနဲ့တန်ပုံကိုပို့တီးပေးပါကိုယ့်လူကိုကိုခဲလောက်ပါမပါရွားစေနဲ့ကိုယ့်အနဲ့ကိုလောက်ပါပါလာတဲ့ရဲဘက်တွေကိုတန်ပိုးတထားနဲ့ကိုယ့်အနဲ့ကိုပြန်ပြီးတော့မှအရှင်းရှင်းပြန်ကွယ်နိုင်အောင်လောက်ပါမတော်မဆသူတို့ရဲ့ cyber ဆိုပြီးမှ cyber ရှိရဆိုပြီးဖင်ရားနေတဲ့အကောင့်တွေကိုလည်းတခါလဲ cyber line ဘာလောက်ရမယ်ဆိုတာအရှင်းရှင်းထုထားပါအရှင်းရှင်းထည့်ထားပါနော်အဲ့ဒီအတွက်ကြောင့်မလို့သူတို့စောက်ဖြစ်ရတဲ့အမှုကကြာတော့ပေါ်ပြီးတော့မှသူတို့ဂျောင်းတော့မှဂျလကီဂျောင်းတော့မှသူတို့ကတရားတရောထိုးပြီးတော့မှလေကျွဲနာမှတရောတယ်မှနားမလဲတာကျွဲနာမှတရောထိုးပြီးတော့မှဒါလေးဒီလိုထုတ်ပြီးပေးလိုက်ပါတောင်းရင်တောင်းလို့ရမှာမဟုတ်ဘူးသူတို့ကတရောထိုးတာမကြိုက်ဘူးအဲ့ဒီအတွက်ကြောင့်မို့ကျမတို့တရောထိုးလို့မရဘူးအရှင်းရှင်းကဒါကို share ပြီးတော့မှ live မပြတ်ခင်မှာဒါလေးအကုန်လုံးလုတ်တင်တဲ့ဟာတွေလုတ်လိုက်ပါဒါလေးရေးတဲ့ဟာကဒီ CDM လုတ်ချမှုရဲ့တက်ရောက်မှုကိုအဓိကပြောချင်တာက CDM လုတ်တဲ့ကျေးဇူးရှင်နေเนาะ CDM လောက်တဲ့ကျေးဇူးရှင်နေကျမတို့ရဲ့ကျေးဇူးရှင်နေတကယ်အဓိကပင်ရဲ့ကျေးဇူးရှင်နေအကုန်လုံးကကျမတို့ရှင်တို့လက်ထဲကိုဘလို့နီးနဲ့ဘာရောက်သွားဖို့အတွက်စ조사နေပါလေအဲ့အတွက်လုံးဝမပူပါနဲ့ရှင်တို့အတွက်တောက်ခံမိပါတလားဆိုသူတို့ budget တော်တော်ထိပြီเนาะတလားဆိုရင်သူတို့ budget တော်တော်ထိပြီအဲ့ဒီဟာဒီအကုန်လုံးကိုကျမတို့
အမေရိကန်တမလာမှာဘယ်နှပီလီကလဲသူတို့ရဲ့စီးပွားရေးတွေသူတို့သောင်းသမီးတွေလုပ်နေတဲ့စီးပွားရေးတွေဘယ်လောက်လိုက်တဲ့ဟာကြီးမပါသေးဘူးနော်အဲ့ဒါကြီးမပါသေးဘူးမြဝတီတည်နေမှာနဲ့မြမအတန်မြဝတီနဲ့မြမအတန်ဖေဖေအားထွက်လာလဲဆိုနင်တို့ကနင်တို့သိပေါ့နော်သူတို့ကဒါလွတ်ဆိုအဲ့ဟာယူကြောက်ကြောက်နဲ့လွတ်ရမှာပဲသူတို့ကလူချူချွေထွက်လာပြီးတွေးရမှာပဲသူတို့လွတ်နေတဲ့ဟာစောက်တလွဲတွေလက်စောက်တလွဲတွေကိုနားထောင်နေလို့ကတော့စောက်လို့ဖြစ်တော့မှာမဟုတ်ဘူးမြမပြည်လေးကစော်ကြီးလက်တည်တယ်။အရင်တော့ BBC နဲ့ RFA မကဲခဲလို့ရှိရင်ငါတို့မြန်မာကဘာကြီးကိုအလင်းပေါက်မှာမဟုတ်ဘူး။ကဘာကြီးကိုအလင်းရောက်လာကြမှာမဟုတ်ဘူး။ BBC နဲ့ RFA ကမဟုတ်မဟုတ်ပြောပါလေဆိုသူတို့ကပြောမယ်။ BBC နဲ့ RFA ကရတဲ့သတင်းတွေအကုန်လုံးကိုပို့ရတာသူတို့ကြီး။ဒါပြီးရှက်ကပြောတယ်ပြောမယ်။သတင်းမှားနေတာသူတို့သတင်းတွေကလေးတွေကထောက်ပြတယ်ပွိုက်နေ။ဒါဘယ်တော့မှပုံကြီးပါအခုမှတင်လာပါတယ်။ပကခတဲ့ထောက်ပြလာတာဘလောက်တောင်မှတော်နေကြတယ်လေလို့ IT ခစ်တယ်မှာဘလောက်တွေတောင်မှကလေးတွေထက်မြက်နေကြတယ်လေလို့နော်အဲ့ဒါတမိပင်နဲ့တန်လုံးကပုံသူတို့ပြန်တင်နေတယ်ဘယ်တော့ပုံနေဘယ်တော့ဟာဒီကဘူကယူနဲ့ထားတင်ပြီးတော့မှထားပြီးတော့မဲဆွန်နေလဲတော့မသိဘူးပေါ့နော်ဟုတ်လားအဲ့လိုမျိုးကြီးရှိတယ်နော်အဲ့ဆိုတန်ပုံတီးလိုက်ဦးနော်အားလုံးပဲဘိုင်ဘိုင်မကြီးလည်းတန်ပုံတီးရတော့မယ်ဘိုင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 ်တရှင်းဆိုရတော့မယ်တန်ပုံတီးမယ်နော်တူတူနော်